ရဲ့မင်းသင်္ကချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့မင်းသင်္ကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ရှမ်းစရာလေးဆရာငယ်ရဲ့2024ခုနှစ်ခုနှစ်လပိုင်းဇူလိုင်လအတွက်တလတာဆောင်းရဲဆောင်းရံထူးဝဲစင်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဥစဉ်ကြီးပိရမီမိတ်ဆွေတွေအားလုံးနော်ဒီလအတွင်းမှာမိတ်ဆွေတို့ရဲ့စိတ်ထဲမှာအရာရာကိုဒေါသစိတ်တွေပျက်စီးလိုတဲ့စိတ်တွေဖြစ်ပေါ်နေတာမျိုးကြုံရတတ်တဲ့အတွက်မိတ်ဆွေတို့အနေနဲ့ဒီကာလအတွင်းမှာမိတ်ဆွေတို့ရဲ့ကံဟာအဆမှာမိတ်ဆွေတို့လက်ရှိစိတ်ထဲအဆမှာတခုခုကိုပောက်ပွဲပြစ်ရှင်တာမျိုးမကျေနပ်ချက်တွေဒေါသစိတ်တွေဖြစ်ပေါ်နေတော့ကာလဖြစ်တယ်။ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ဟိုအရာရာကိုဒေါသနဲ့ဆုံးဖြတ်ဆောင်ရွက်တာမျိုးမိမိရဲ့အတွေးခေါ်တွေကိုချက်ချင်းဝန်းနိုင်ဆုံးဖြတ်တာမျိုးလေးတွေအထက်နိုင်ဆုံးမလုပ်ဆောင်ဖို့လိုအပ်ကြောင်းနဲ့မိတ်ဆွေတို့အနေနဲ့လက်ရှိအတွေးခေါ်စဉ်းစားထားတဲ့ပလန်မျိုးတွေရှိရင်တခြားလေး၃ချိန်၄ချိန်တော့ညှိနှိုင်းပြီးတော့နီးစပ်ရတယ်နဲ့တိုင်ပင်ပြီးလှုပ်ဆောင်တာမှတော်ကကြပြီးလက်ရှိမှာမိတ်ဆွေရဲ့အတွေးအခေါ်မှာအယူအဆအလွဲအမှားအမည်အမှားမျိုးကြီးကြုံတွေ့နေရတော့ကံမျိုးဖြစ်နေတဲ့အတွက်တော့မိတ်ဆွေတို့လက်ရှိကာလအတိုင်းအတာလေးကိုတော့မိမိတို့အကြံစီအတွေးခေါ်လေးတွေကိုတရားပြန်လဲသုံးသပ်ဖို့လိုအပ်ကြောင်းဆရာအနေနဲ့အကြံပေးလိုပါတယ်။ဒီလအတွင်းမှာကျန်စာပိသသမီးတွေက9လပိုင်းအတွင်းမှာဂျမိုင်းနဲ့ပတ်သက်လာတဲ့အခါမှာအထူးသဖြင့်လေနဲ့ပတ်သက်သောအရာလေးတွေတတိကြပါ1ပြ1ရှော့ချိတဲ့မိတ်ဆွေများဘေးမဆိုင်စဉ်းနေပေးပါ။နောက်တစ်ခုအနေနဲ့ဆိုရင်မိတ်ဆွေတို့ဒီလအတွင်းမှာဟိုဂျမိုင်းနဲ့ပတ်သက်ရင်အစာအိမ်1ပိုက်လေထုလေအောင်အစားရှိတာမျိုးတွေဝါရုံနဲ့ပတ်သက်သောအရာလေးအားအနေနဲ့တက်တဲ့အတွက်ဒီလအတွင်းမှာဒါလေးတွေကိုတတိကြစဉ်းနေပေးဖို့လိုအပ်ကြောင်းဆရာကအကြံပေးလိုပါတယ်။ဒါအပြင်ဂျမိုင်းအင်တာနက်လို့ဆိုညံ့လာရင်မကောင်းတဲ့အတက်ပညာတိုက်ခိုက်တဲ့ဆုံးတိုက်နဲ့တိုက်တဲ့အဲသူများပြူစားတိုက်ခိုက်တာမျိုးလေးတွေကိုတော့တတိကြစဉ်းနေပေးဖို့လိုအပ်ကြောင်းနဲ့ဒါလေးကိုမပေါ့ဖို့လိုအပ်ကြောင်းဆရာအနေနဲ့တလောင်းပြောကြလိုပါတယ်ခင်ဗျာ။ဒါအပြင်မိတ်ဆွေတို့အနေနဲ့မိတ်ဆွေတို့ရဲ့ကံဟာဒီလအတွင်းမှာပြင်ပေါ်မှုကြော်စောမှုအမိငါမခံမှုတွေမှာအာသာကောင်းမှုနေတဲ့အတွက်အထူးသဖြင့်ကျန်စာပိသသမီးတွေဟာအထူးသဖြင့်ဒီ9လပိုင်းအတွင်းမှာဆိုရင်အနုပညာလုပ်ငန်းတွေအစိုးရကအရေးအတိပကြီးပခုဘေးနေမိတာတို့ခုမှအဆရှိတဲ့အနုပညာလုပ်ငန်းတွေ online social media နဲ့ပတ်သက်တာတွေအဆရှိတဲ့ပြင်ပေါ်မှုကြော်ကြားမှုအများနဲ့ပတ်သက်တာအဖွဲ့အစည်းအသင်းအဖွဲ့နဲ့ပတ်သက်တာမျိုးလေးတွေအမိခံပြောဆိုတာမျိုးလေးတွေမိမိနေတဲ့အဖွဲ့အစည်းအသင်းအဖွဲ့နဲ့ပတ်သက်ပြီးဦးဆောင်ပြီးတော့လှုပ်ဆောင်တာမျိုးလေးတွေဘာသာရေးကိစ္စလေးတွေလူမှုရေးကိစ္စလေးတွေမှာဟိုထိတ်ခတ်နေပြီးတော့ဦးဆောင်တာမျိုးလေးတွေဟာအင်မတန်ကိုအာသာကောင်းမှုပြီးတော့ညနာပွင့်လန်းခြင်းထိရောက်ခြင်းနေရာပြေးခြင်းမျိုးတွေကံရမယ်လာဖြစ်တဲ့အတွက်တော့ကြိုးစားအားထုတ်တင်တော့လာဖြစ်ပါလိမ့်မယ်ထို့တူလူငယ်တွေပဲဖြစ်ဖြစ်ဂျာတာပိသားပြည့်မိတ်ဆွေတွေပညာရေးနဲ့ပတ်သက်လာရင်မိမိတက်ပြီးသားပညာရပ်ကိုလက်တွေ့ကြကြအသုံးချလှုပ်ဆောင်ရမယ့်နှစ်မျိုးမိမိဝါသနာပါရမိမိသင်ယူတင်တော့လာမျိုးဖြစ်ပြီးတော့သင်ယူတဲ့တော့လေရှေ့ဆန်အလားအလာတွေကအထောက်အပံ့ကောင်းနေဖြစ်လာမယ်လာဖြစ်ကြောင်းဆရာကထပ်လောင်းပြောကြလိုပါတယ်ခင်ဗျာဒါပြင်မိတ်ဆွေတို့ဟာဒီကာလအတွင်းအတွင်းမှာငွေကြေးနဲ့ပတ်သက်လာလို့ရှိရင်တော့လက်ရှိအနေအထားထက်နှိမ့်ချသွားနိုင်စရာရော့ချသွားနိုင်စရာဆုံးရှုံးပျက်စီးသွားနိုင်စရာမရှိဘူးပေါ့တို့ရတယ်မိတ်ဆွေတို့အနေနဲ့အရာရာကိုဒေါသနဲ့ဆုံးဖြတ်ဆောင်ရွက်တာမျိုးခြေလက်စိတ်ညာလက်ညာရှိတဲ့ဂျာစာပိသားမှုမိတ်ဆွေများဆိုရင်တော့ဒေါသနဲ့ဝုံတိုင်းဝုံကွားဆိုရိုက်ခွဲထုချေဖြစ်တာမျိုးလေးတွေမလုပ်ပါနဲ့ပစံပျက်စီးပျောက်တတ်တာမျိုးတခုခုခံရတာမျိုးလေးတွေကြုံရတတ်တဲ့အတွက်တော့ဒီချက်လေးတွေကိုတော့ဘယ်ဆိုင်ဆင်ပြပြီးပါပြီးတဲ့အခါမိမိရဲ့စိတ်အလင်းစလို့ဆုံးဖြတ်မှုဒေါသကိစ္စလေးတွေကြောင့်အဲဟိုဖုံးအသက်ဝေရတာမျိုးစက်ပစ္စည်းအသက်ဝင်ရတာမျိုးတွေပောက်ကွဲပစ်တာမျိုးလေးတွေကြောင့်နည်းနည်းလေးအစုပ်ပြီးသွားပြီအစ်တတီလာပဲငွေကြီးနဲ့ပတ်သက်လို့ရှိရင်မလိုလားအပ်ပဲမတုံးတင်ပဲတုံးလိုက်ရတယ်ငွေကြီးတွေပေါ်လာတက်ကြောင်းထက်လောင်းပြောကြလိုပါတယ်လုပ်ငန်းကိန်းနဲ့ပတ်သက်ရင်အလုတ်ရှာနေသူတွေအလုတ်တက်ရရှိဖို့ထက်မိတ်ဆွေတို့ရဲ့မိသားစုဝင်တုံးမဟုတ်ဆွေမျိုးသားချင်းတဦးတယောက်မိတ်ဆွေအပေါင်းအသင်းဟောင်းနာမှာအကူအညီတောင်းလိုက်ပါဒါဆိုရင်အလုတ်ရပါလိမ့်မယ်ရာထူးလုပ်ငန်းကိန်းနဲ့ပတ်သက်ရင်ဒီလအတွင်းမှာဆိုကြာစာပိသားမိတ်ဆွေတွေရာထူးလုပ်ငန်းကိန်းနဲ့ပတ်သက်ရာထူးတူလုပ်ငန်းတူတွေရဲ့အပြိုင်ဆိုင်တိုက်ခိုက်ပြီးညားရတာမျိုးတပုတ်လီလွင်ပြောခံရတာမျိုးတွေကြုံရတတ်တယ်အထက်လူကြီးအကြီးအကဲတွေရဲ့မိမိအပေါ်အထင်မြင်လွဲမှားမှုတွေဟိုမိမိရဲ့လုပ်ငန်းတူအဗျာတပုတ်လေးတွေပြောဆိုမှုတွေကြောင့်မိမိအပေါ်မှာစီမင်းစည်းကမ်းနဲ့ပတ်သက်ပြီးတော့စိတ်ပန်းလူပန်းစိတ်မောလူမောလာမျိုးတွေအနေနဲ့ဖြစ်ရတတ်တဲ့အတွက်ဒီလအတွင်းမှာမိတ်ဆွေတို့အနေနဲ့ရာထူးလုပ်ငန်းကိန်းကတိုးတက်ဖို့အားနေပါလေထို့တူပြည်တွင်းပြည်ပခီးသွားနဲ့ပတ်သက်လို့ရှိရင်အသာကောင်းမွန်တော်ညာလေပြည်ပခီးသွားနိုင်ငံခြားခီးသွားတွေကိုလှုပ်ဆောင်တဲ့အခါမှာငွေကြေးကိစ္စအခက်အခဲလေးတွေပေါ်လာတာမျိုးလေးတွေကိုသွားမဲ့အချိန်ကာလတစ်ခုကိုတတ်မှတ်ထားပြီးမှနည်းနည်းလေးနောက်ဆုတ်ရတာမျိုးလေးတွေကြံ့ကြာရတာမျိုးလေးတွေအဲကြုံရတတ်တာမျိုးထင်ငေါ်တာမျိုးလေးတွေကြုံရတတ်တဲ့အတွက်တော့ခီးသွားလို့လည်းမိတ်ဆွေများအနေနဲ့ကတော့ကြိုတင်ပြင်ဆင်ပြီးသွားမှရမယ်ပေါ့မိမိကအလင်းတလို့ထသွားတာမျိုးလေးတွေဟောဆနာလို့ပေါ့ဟိုမိတ်ဆွေတို့အနေနဲ့နော်စားကန်ဒီမှာသမင်းစပွဲသွားတယ်လို့အိတ်ခံဒီမှာအိတ်ရရှာတယ်လို့လုပ်ရင်တော့ဒါမိတ်ဆွေတို့အနေနဲ့တိုးတင်ပြင်ဆင်မှုဘာကိုမှဟိုပြင်ဆင်မှု preparation မရှိလို့ရှိရင်မိတ်ဆွေတို့ဒီလဟာချက်ငော့ခြင်းကြံ့ကြာခြင်းနဲ့ဟိုစိတ်တမ်းမကြခြင်းတွေကြုံရတဲ့အတွက်တော့ကျန်စာပိသားမိတ်ဆွေတွေကဒီ9လပိုင်းတွင်မှာအရာရာကိုတိုးတင်ပြင်ဆင်ထားဖို့လိုအပ်ပါတယ်ခင်ဗျာဒါအပြင်မိတ်ဆွေတို့အနေနဲ့အထူးသဖြင့်ဒီလအတာအတွက်တွင်မှာနေရာတိုင်ငယ် OA Champion နဲ့ပတ်သက်လို့အပြောင်းလဲအပြောင်းရွှေ့လေးတွေအများရတတ်ပါတယ်အဲတို့ရတွင်အပြောင်းလဲအပြောင်းရွှေ့လေးတွေအများရတတ်တဲ့အတွက်ကြောင့်စိတ်ပန်းလူပန်းစိတ်မောလူမောဖြစ်ရတာမျိုးလေးတွေကြုံရတတ်ပါတယ် OA Champion ဆောက်တာမျိုးတွေအားနည်းစေတဲ့ကြံ့ကြာစေတဲ့ထင်ငေါ့စေနိုင်ပါတယ်နေရာတိုင်ငယ်မီယာ OA Champion နဲ့ပတ်သက်တာမျိုးလုပ်ငန်းကိန်းကအလုပ်နဲ့ပတ်သက်တာမျိုးလေးတွေကြောင့်မကောင်းတဲ့အတိုက်ခိုက်တွေ၊ logic ဆုံးအတက်ပညာတွေ၊ intake တွေ၊ data တွေ၊ net တွေကိုတတိထားဆင်ပြီးတော့မိမိဟာဘာလို့လဲအခက်အခဲကြက်တဲတွေပေါ်လာရင်တော့ဒါဒီရဲ့ဟိုမကောင်းတဲ့အတိုက်ခိုက်အထက်ပညာတွေကိုတော့သေချာအဖြေချာစစ်ဆေးပြီးတော့ရှာဖွေဖို့လိုအပ်ပါတယ်။ဒါတွေဟာလည်းပြောရခက်တဲ့မျိုးမိမိအခုခေတ်လူတွေကလူကြီးလူချင်းမလို့ပဲပညာတွေနဲ့လောက်ကြတာများကြတော့ဒါလေးတွေကိုလည်းတတိထားစင်ပြီးကိုလိုအပ်ပါတယ်။နောက်တစ်ချက်အနေနဲ့ဒီလာတာအတော်တွင်မှာအကျိုးပေးစေတော့အရာများကိုဖော်ပြပေးခြင်းပါတယ်။မိတ်ဆွေတို့ဒီလာတာအတွင်မှာဆက်တူလုပ်ငန်းတွေအကျိုးပေးပါတယ်။ငါတို့ကသွေးကွဲနေတော့မိသားစုကိစ္စတွေတယောက်နဲ့တယောက်တူးနဲ့တူးနားလည်မှုကိစ္စတွေမိမိတို့အနေနဲ့အရာရာကိုတက်မှအောင်ကြိုးစားဆွမ်းဆောင်နိုင်ပြီးတဲ့အခါအမွေရရှိတာမျိုးလေးတွေကြုံရတတ်ပါတယ်။ငါတို့ကအမှုကိစ္စရုပ်ကလနာကိစ္စအထင်အမြင်လွဲမှားနေတဲ့ကိစ္စဟိုအရှုပ်တွေကိုဒီကလမှာလိုက်လံဖြေရှင်းတာမျိုးလေးတွေအားသာကောင်းမှုစီပြီးတဲ့အခါမိမိမှလူတိမခံလို့တော့အကြောင်းအရာမိမိဖြေရှင်းလို့မရတဲ့အကြောင်းအရာတွေကိုမိတ်ဆွေအပေါင်းအသင်းတွေနားမှာဖြစ်ဖြစ်မိသားစုဝင်တွေနဲ့တိုင်ပင်ညီနိုင်ပြီးလုပ်လိုက်ပါကကောင်းတော့အထောက်အပံ့အကြံစီကောင်းတွေရရှိပြီးတော့တိုးတက်အောင်ဆောင်ရွက်နိုင်ပါတယ်။မိတ်ဆွေတဲ့မိတ်ဆွေဟောင်းများအကျိုးပေးပါတယ်။
မျက်နှာပွင့်လန်းစီတော့ကာလာဖြစ်တယ်မထင်မှဖက်မိမိအိမ်ကိုဖယားပုံတော်တွေဖယားဇေဒီတွေအဆောင်တွေရရှိလာတတ်ပါတယ်ခင်ဗျာမိမိရဲ့အိမ်မှာထဲမှာဖယားတို့တိန်းတို့ဟိုဖုန်ကြီးကြောင်တို့ဇေဒီတို့เนาะဟိုခြေဟောင်းဇေဒီမြို့တွေနေရာထိုင်ခင်းတွေကိုမတ်တဲ့အခါမျိုးတွေကြာရင်အတိတ်ငမိတ်ဆောင်ပြီးထီကန်ဆန်းလိုက်ပါထီကန်ဆန်းတဲ့အခါမှာလေငါအစာသုံးအဆုံးတို့မဟုတ်သုံးအစာငါအဆုံးနံပါတ်တီဟာအကျိုးပေးစီပြီးတဲ့အခါမိတ်ဆွေတို့အနေနဲ့ဒီကာလာတော်ပြင်မှာအကျိုးပေးသောလုပ်ငန်းများအနေနဲ့အပြောအဆိုနဲ့ပတ်သက်တာတွေစက်တော်ရေးဆိုင်ရာလုပ်ငန်းတွေရေနံခရီးသွားဆိုင်ရာလုပ်ငန်းတွေအများနဲ့ပတ်သက်ပြီးတော့ဆက်တူဆေးရာလုပ်ငန်းတွေအကျိုးပေးတယ်ကွန်ပျူတာစာရေးကိရိယာလုပ်ငန်းတွေရင်ခရီးသွားဆက်ပစ္စည်းဆိုင်ရာလုပ်ငန်းတွေစားသောက်ပုံစံစီစေးစားအစရှိတဲ့လုပ်ငန်းတွေကိုပိုင်ဆိုင်အပွဲစီအသင်းပွဲအများနဲ့ပတ်သက်တာတွေအတွေးအခေါ်အကြံစီနဲ့ပတ်သက်တာတွေပကြီးပခုဗီဒီယိုမီတာစံကြမ်းအစရှိတဲ့အလုပ်တွေသရုပ်ဆောင်အစိုးအခအရေးအတိအနုပညာတခုမှဆိုင်ရာတွေထင်ပေါ်ကျော်ကြားမှုဆိုင်ရာတွေအကျိုးပေးပါတယ်တို့ရတွင်အလှပုံနဲ့ပတ်သက်တာမျိုးငကူကရွှေနဲ့ပတ်သက်တာမျိုးအလှပုံနဲ့ပတ်သက်တာမျိုးပြီးရခါဟို fancy ပစ္စည်းတွေစံတာတွေ beauty salon တွေအဆရှိတဲ့အနောက်ကပစ္စည်းလေးတွေတော့အယောင်ထိုင်းတာမျိုးအထည်အလေးလေးတွေနည်းနည်းပါတာမျိုးတွေဖြစ်ရတတ်တော့ကာလာဖြစ်ပါတယ်လူငယ်တွေရှိရင်မှတော့ချစ်သူသမီးကြီးစားရရှိနိုင်တော့ကာလာဖြစ်ပြီးမိမိချစ်တော်မြန်နိုးတော်သူကိုဘာကြောင့်မှတုံဆိုင်မနေပဲနဲ့ရဲရဲကြီးဖွင့်ပြောလိုက်ပါမိမိမျော်လင့်တဲ့အတိုင်းဖြစ်လာပါလိမ့်မယ်သမီးကြီးစားများအနေနဲ့ကတော့ဘာမှဆူဆူဝါးဝါးခက်ခက်ခဲခဲမရှိတော့ညာလေအိမ်အောင်ပြုတ်ရန်တိုင်မြင်ကမှပြဿနာထပ်တက်တာမျိုးလေးတွေခရီးဝေးသွားရန်တိုင်မြင်ကမှပြဿနာထပ်တက်တာမျိုးလေးတွေမိသားစုအကြောင်းမိကမှပြဿနာထပ်တက်တာမျိုးလေးတွေတော့အနေငယ်ကြုံရတော့ညာလေဆူဆူဝါးဝါးတော့ဘာမှမရှိလာပါဘူးဒီလာတော့အတော်တွင်မှာမိတ်ဆွေတို့အနေနဲ့အထူးဆင်ကျင်ရမှာကတော့နံပါတ်1လူယုံမလွယ်ပါနဲ့လူယုံလွယ်တာမျိုးလေးတွေကြောင့်စိတ်တော့ကမြင့်စရာလေးတွေကြုံရတတ်တာမျိုးတွေပါတော့